မင်္ဂလာပါရှင်ကျမကဒီဂျူလိုက်ပါ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားစားသတင်းတွေကိုလည်းရှုစားကြမှာဖြစ်ပါရရှင်မြန်မာနိုင်ငံကရင်ပြည်နယ်ဘက်မှာတိုက်ပွဲတွေဖြစ်ပွားမှုများလာတာကြောင့်ထိုင်းစစ်တပ်ကနယ်စပ်လုံခြုံရေးကိုပုံမတင်ကျပ်နေရလို့ထိုင်းအာဏာပိုင်တွေနဲ့နှိစက်တဲ့နယ်စပ်သတင်းရင်းမြစ်တွေကနေသိရပါတယ်ကျိုင်းစစ်ကြီးမြို့နယ်မှာစစ်ကောင်စီတပ်တွေနဲ့ကင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်တွေထိတွေ့တိုက်ပွဲနဲ့စကမ်းသိမ်းတိုက်ပွဲတွေများလာတယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တွေထိုင်းနိုင်ငံဘက်ကထွက်ပြေးတာတွေလည်းရှိနေတာပါဒီအခြေအနေကြောင့်ထိုင်းတပ်မတော်ဒေသကိုယ်ကျေးရေးတပ်ဖွဲ့ဖြူဟာမှု UCB အုံဖန်မျိုးမြန်မာထိုင်းနယ်စပ်ဝင်ပေါက်ထွက်ပေါက်တဘာဝဂိတ်တွေကိုမတ်လ31ရက်မနက်ပိုင်းမှာပိတ်လိုက်ပြီးလုံခြုံရေးတင်းကျပ်လိုက်ကြောင်းထိုင်းသတင်းမှာရေးသားထားပါတယ်နယ်စပ်တဘာဝဂိတ်ဖြစ်တဲ့တောင်ချာလမ်းချာနဲ့တောင်ပေါ်ရီမှာတန်ဆူးကျိုးနဲ့၎င်းကွန်းချံလမ်းချာကိုလည်းတန်ဆူးကျိုးနဲ့ကာပြီးလူသွားလာဝင်ထွက်များတဲ့နေရာဆိုရင်ထိုင်းစစ်တပ်အင်အားတိုးမြင့်ချလုံခြုံရေးယူထားကြပါရရှင်ကချင်ပြည်နယ်ဖားကန့်မြို့နယ်အင်းမြတာယာအုပ်စုမော်မောင်းလျံကျေးရွာမှာမတ်လ31ရက်မနက်ပိုင်းကနဂနာပွဲတွင်လက်နက်ကြီးကြောက်ပောက်ကွဲခဲ့လို့လူသေဆုံးမှုရှိခဲ့ပါတယ်လက်နက်ကြီးကြီးတလုံးကနဂနာပွဲလေကိုကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးမြို့သမီးတယောက်သေဆုံးက9ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကြပြီးဖားကန့်ပြည်သူစေရုံကိုပို့ဆောင်ထားရလို့ဒေသခံတွေစီကနေသိရပါဗျ။နက်ကြီးစင်ကုန်းမှာနဂနာပွဲကျင်းပနေစဉ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်အသက်50ကျော်ရွယ်ဒေါခင်ကြီးဆိုသူသေဆုံးခဲ့ပြီးကလေးငယ်2ယောက်မြို့သမီးတယောက်နဲ့မြို့သား4ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။မော်မောင်းလျံကျေးရွာနီးတိုက်ပွဲဖြစ်ပွားတာမရှိပဲနဂနာပွဲတွင်လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးဘယ်ဖွဲ့ကပြစ်ခတ်လိုက်တယ်ဆိုတာကိုတော့မသိရသေးပါဘူးရှင်ထိုင်းရှိပိုင်းလျောင်းခရိုင်ပလုတ်တန်းမြို့နယ်ထားစစ်အုပ်စုထဲမှာမတ်လ29ရက်နေ့ကဆောက်လုပ်ရေးလုပ်ငန်းဝင်တွင်ဝင်းချီဂရင်းဆက်ပြူကြမှုကြောင့်မြန်မာလူထုမှ6ယောက်နဲ့တရုတ်နိုင်ငံသားလူထုမှကြီးကြပ်သူတယောက်စုစုပေါင်း9ယောက်သေဆုံးခဲ့ပါတယ်တည်ဆုံခဲ့ရသူတွေအတွက်ကုမ္ပဏီနဲ့လူမှုဖွံ့ဖြိုးရေးဌာနနှစ်ခုပေါင်းပြီးနစ်နာကြေးဖြစ်တယောက်ကိုဘတ်16သိန်းနဲ့နိုင်ကိစ္စကုန်ကြစိတ်တာဝန်ယူပေးဖို့သဘောတူညီချက်ရခဲ့တယ်လို့လည်းမြန်မာရွှေ့ပြောင်းလို့သမားကူညီရေးဖွဲ့ Hawker Assistant Group for Myanmar တာဝန်ခံကိုမုံနိုင်က DPP ကိုပြောပါရယ်တည်ဆုံသူတွေဟာအသက်18နှစ်နဲ့45နှစ်ကြားလူငယ်လူရွယ်တွေဖြစ်ပြီးထိခိုက်ဒဏ်ရာရလို့စိတ်ယုံတက်ရသူတော့မရှိဘူးလို့သိရပါရယ်အရင်ညကညှိနှိုင်းတဲ့ထဲမှာစုစုပေါင်း17ဖွဲ့ပါဝင်လက်မှတ်ရေးထိုးခဲ့ကြပြီးအလို့သမားဘက်ကလည်းကျင့်တတ်တယ်လို့ကိုမုံတိုင်းကဆက်ပြောပါရယ်။နောက်နေ့မတ်လ30ရက်နေ့လှုပ်ဆင်းချိန်မှာတော့မြန်မာလူသားတွေကိုလုပ်ငန်းဝင်တွေပေးမဝင်တော့ဘဲမြန်မာလူသား3ယောက်လည်းအလို့ထုတ်ခံခဲ့ရလို့အလို့သမားတွေရာနဲ့ချီဆန္ဒပြခဲ့ကြပြီးရုံးရင်းဆန့်ခတ်ဖြစ်ခဲ့ပါသေးတယ်။တပ်ဆိုင်ရာတာဝန်ရှိသူတွေကလူမှုဖွံ့ဖြိုးရေးစင်းတွေနှစ်ပတ်အတွင်းပြန်စစ်ဆေးပြီးခန်းစားခွင့်ရအောင်လုပ်ပေးမယ်။passport အသိခံရတဲ့ကိစ္စအလုပ်ထုတ်ခံရတဲ့အလုပ်သမား3ယောက်ကိစ္စနဲ့အလောင်းဖြောက်တဲ့ကိစ္စတွေပါဆက်လက်စစ်ဆေးရေးယူသွားမယ်လို့ပြောဆိုသွားပါတယ်ရှင်မဲဆောင်မြို့ကခွဲကပောင်ကရင်ရွှေပြောင်းထက်တန်းကျောင်းရဲ့ပညာရေးကျွန်းစုပေးပွဲနဲ့အောက်လက်မှတ်ပေးရပွဲတွေကိုပြုလုပ်ခဲ့ပါတယ်မောင်တူးတင်ဆက်ပေးထားပါတယ်ရှင်စောစောလေးချိုးမဆက်လက်ခံပေးပါရန်ဖိတ်ခေါ်ပါတယ်ရှင်ဟုတ်ကဲ့ပါ ညီမပြီးမှဆရာနာရှင်တွေရဲ့ဖိနှိပ်မှုတွေကြောင့်ထိုင်းနိုင်ငံမဲဆောက်မြို့ကိုရောက်ရှိလာကြတဲ့ရွှေပြောင်းမြန်မာနိုင်ငံသားကျောင်းသူကျောင်းသားတွေရဲ့ခွဲကပောင်အတက်တန်းကျောင်းမှာကျောင်းဆင်းပွဲပြုလုပ်ခဲ့ကြတာပါ ဟောဒီကနေ့မှာဖြစ်ကလေးတွေရဲ့စတက်အောင်လဲမပီအပွဲပေါ့နော်နောက်ပြီးတော့ကျွန်တော်တို့ကျောင်းမှာလဲမူဂျိုကျောင်းဆင်းပွဲလဲပီတာပါတယ်နောက်ပြီးတော့ပြန်ရေးထုတ်ကြဆုလဲပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတဲ့ကြားကစစ်မှုမထမ်းမနေရဥပဒေထပ်မံထုတ်ပြန်လိုက်တာကြောင့်လဲထိုင်းနိုင်ငံကိုထွက်လာကြတဲ့ကျောင်းသားတွေများပြားလာနေတဲ့အတွက်မဲဆောက်မျိုးကရွှေပြောင်းကျောင်းနေပါလေအခက်ခဲတွေပိုရှိလာနေကြတာပါဟုတ်ကဲ့အခက်ခဲကတော့တဘောကြီးပေါ့တိုင်းတစ်ပါးမှာနေရတဲ့အတွက်ကြောင့်သူများနိုင်ငံမှာနေရတဲ့အတွက်ကြောင့်နေရာတိုင်းလေးအခက်ခဲနောက်ပြီးတော့ကိုယ်ပိုင်မြင်မဟုတ်တဲ့အတွက်ကြောင့်အတိုင်းတစ်ပါးရဲ့အုတ်ချုံမှုအမှနေရတဲ့အတွက်ဆိုးရိမ်ပူပွဲမှုတွေရှိတယ်။အဲ့တဲအစကျွန်တော်တို့တွေကလူအေးကတိုးတက်တိုးလာတဲ့အတွက်ကြောင့်ဘယ်တော့အခါမှကျွန်တော်တို့ကိုနှီးထုတ်ပြီးတော့ရုပ်အမလဲပြောမလဲဆိုပြီးတော့ကြောက်စိတ်တွေအများကြီးရှိတာပေါ့။ဒီတဲအကကျွန်တော်တို့ရုပ်ကန်တဲ့အခါတွေကတော့တဘောကြီးပါပဲ။အာနေရထိုက်ခဲ့အခက်ခဲကြောင့်ဆက်ဆက်ရရပေါ့။အာလုံချုံမှုတိတ်တော့မပြေဝဘူးပေါ့။ကျောင်းသားတွေဥယျာဉ်တိုးလာတဲ့အတွက်ကြောင့်မြို့ဝန်တွေကမကြိုက်ကြတော့ဒါတော့မကြိုက်နဲ့ဆိုတော့ကလေးတွေကတော့တော်တော်လာလာညားတဲ့အတွက်ကြောင့်မြို့နယ်ကောင်မှာက
妈妈去了吗？两个妈妈在这辛苦，你要了。那年一七年嘞，七月末二号，过来那年新毕业，我在地方拿，你们拿了第一啊，米八的第一啊。阿爸，我没打算，米多木给搞了一个米，那是都不够啊，是那干别吧，别搞吧，是都不够啊。ခရင်ဘာသာနဲ့ဇွဲကပင်လို့အမည်ရတဲ့ခွဲကပောင်ကျောင်းကိုကွယ်လွန်သူဆရာကြီးမန်းမလစိန်က1986ခုနှစ်မှာထိုင်းဖုံတော်ကြီးတစ်ပါးရဲ့အကူအညီနဲ့စတင်တည်ထောင်ခဲ့တာမို့ကျောင်းရဲ့တည်တန်းဟာအခုဆိုရင်နှစ်ပေါင်း40နီးပါးရှိလာနေပါပြီခင်ဗျာကျွန်တော်မောင်တူပါရှမ်းပြည်နယ်တောင်ပိုင်းအောင်မန်းစီဆိုင်ပင်လောင်တီကျစ်နောက်တရားနဲ့ညောင်ရွှေမြို့နယ်တွေဘက်မှာထွက်ရှိတဲ့ကြက်သွန်ဖြူတွေအခုနှစ်မှာဈေးကောင်းရရှိနေရလို့ဒေသခံတွေစီကနေသိရပါတယ်ကြက်သွန်ဖြူကအရင်ကြီးလဲကြီးရတဲ့အရင်နှစ်တွေကနှစ်စဉ်လိုလိုဈေးမရှိပဲအခုနှစ်မှာဈေးကောင်းရတော့တောင်သူတွေပျော်ရရလို့ကြက်သွန်ဖြူဆိုင်တောင်သူတယောက်ကပြောပါတယ်ကြက်သွန်ဖြူရောင်းချတဲ့အချိန်မှာမျိုးစားလိုက်စိုက်ခွဲရောင်းရပြီးထူးကြက်သွန်ဖြူမျိုးစားကိုတပိတ်သား9800ကျပ်ကစရှိပြီးအရွယ်စားလိုက်900ကျပ်တိရရှိကကျူကုတ်ကျက်သွန်ဖြူမျိုးစားကတော့တပိတ်သား1900ကျပ်ရရှိရလို့တောင်သူတွေကပြောပါတယ်။အဲ့ဒီပြင်ဥတလုံးကျက်သွန်ဖြူမျိုးစားကိုအကြီးတပိတ်သား18000ကျပ်ဥတလုံးလက်ဆိုင်တပိတ်သားကို16000ကျပ်နဲ့ဥတလုံးသေးဆိုင်တပိတ်သားကို15000ကျပ်ရရှိရလို့ဆိုပါတယ်။ခြံထွက်ကုန်စင်းစင်းတို့တွေကအတက်ကြမြန်တဲ့အတွက်ဈေးထက်မကြဖို့တောင်သူတွေကမျှော်လင့်နေကြပါတယ်။ရှမ်းတောင်မှာကြက်သွန်ဖြူကိုမိုးရသည်နဲ့နွေရသည်မှာရေသွင်းစိုက်ပျိုးကြပြီးတစ်နှစ်မှာနှစ်ကြိမ်စိုက်ပျိုးကြကရန်ကုန်မန္တလေးပဲခူးတရုတ်နိုင်ငံနဲ့မြောက်ရီဘက်တွေမှာအဓိကတင်ဖို့ရောင်းချလျက်ရှိရလို့ပြောပါရရှင်ဒီ BB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကတော့ဒီဂျူလိုင်မှာအားလုံးကိုကျေးဇူးတင်ပါတယ်ရှင်